ဘလူးကြောင်းပြောချင်ပါတယ်ဗျာဘလူးဆိုတာဟာအစင်းတနံဆိုးွားပြီးရက်ဆက်ကြံချုပ်တက်တဲ့နတ်ဖုတ်မြေဖုတ်ပိတ်တာတစ်စီတစ်မျိုးပါတရဝါတို့ကိုညှင်းဆဲပြီးတော့အသွေးသားစားတောက်တက်တယ်လို့လည်းဆိုပါတယ်ဘလူးဆိုတာဟာဒဏ္ဍာရီလာတစ်ခုလိုလည်းရှိနေပါလေဒါပေမဲ့ကျွန်တော်တို့ဘလူးအကြောင်းကိုလေ့လာကြည့်အောင်ဗျာဘလူးမြီဟာပါဠိဘာသာဘီယူမဆင်းသက်လာတာပါဖြစ်ပေါ်လာပုံမှာဘီစကလုံးဟာ e ဖြစ်ပါတယ်ယူစကလုံးမှာပါရှိတဲ့ရာကောက်ကိုလအဖြစ်ပြောင်းပြီးဥကိုဥဖြစ်ပြောင်းကောင်ဝတ်ဆက်နှလုံးပေါက်ထဲတာကြောင့်ဘလူးဖြစ်လာတယ်လို့ပောနာကထာထိခါမှာဆိုပါတယ်ဘလူးကိုပါဠိဘာသာနဲ့ယက္ခယသဒဂုံမနဒေဝဘူတဓနဝပေတပိတ္တသအမနုတအမျိုးမျိုးခေါ်ပါတယ်မြန်မာဘာသာစကားနဲ့ဘီလူးယက္ခဂုံမန်နတ်ပုတ်မြေပုတ်ဒေါနောအမျိုးမျိုးခေါ်ပါတယ်ပေါ်ပြချက်မျိုးစားများမှာရှုတော့မြေမြမခွဲခြားကြပါလေပထမခွဲခြားနေတဲ့မြို့မှာကုံဘလူးရေဘလူးဖြစ်ပါလေကုံဘလူးဆိုတာတောတောင်သစ်ပင်အဆောင်အုံမြေကွန်းပြင်မှာနေထိုင်ကျဆားတဲ့ဘလူးမျိုးပါတဖန်သမုဒ္ဒရာမြေချောင်းအင်းရရေကန်မှာကျင်းတဲ့ကျဆားတဲ့ဘလူးဟာရေဘလူးမျိုးစားဖြစ်ပါလေဒုတိယခွဲခြားတဲ့စနစ်မှာနေထိုင်တဲ့နေရာဌာနပေါ်လာပြီးခွဲခြားပါတယ်ဒါကတော့နတ်ပြည်မှာဖြစ်တဲ့ဘလူးလူပြည်မှာဖြစ်တဲ့ဘလူးနတ်ပြည်မှာဖြစ်တဲ့ဘလူးတွေကဝိယုပကနမင်းကြီးရဲ့အချွေအယံအလုတ်အချွေဂုံမန်တွေကုဝေရဲ့နမင်းကြီးရဲ့အချံအယံအလုတ်ချွေအင်ဒိုဒမောအစတော်ဘလူးစစ်မတိတွေတလောလောတထလောလောအစရှိတဲ့အဆောင်အရှောက်ကိုရင်တော်ဘလူးတွေနဲ့တာမန်ဘလူးတွေဖြစ်ပါတယ်လူပြည်မှာဖြစ်တဲ့ဘလူးတွေကတော့ရက်ခတစေပိတ်တာဖုတ်ဒါနောအဲ့ဒီလိုခေါ်ကြပါတယ်ဘလူးရဲ့လက္ခဏာကိုပြောချင်ပါတယ်ဘလူးဟာလူရောင်ဆောင်ထားရင်မျက်စိနီတဲ့မျက်တော်မခတ်ဘူးအရေးမထွက်ဘူးအကြောက်ရုံမရှိဘူးရက်ဆက်ကြမ်းကြုတ်တယ်အဲ့ဒီလက္ခဏာတွေရှိပါတယ်စာပေတွေကဖော်ပြတာပါဘလူးတွေရဲ့စွမ်းအားတွေကတော့အချို့ဘလူးတွေဟာနတ်မင်းဘရင်တို့ထံမှနေရာဒေသပိုင်ချပြီးအပိုင်စားရပြီးတော့သူ့ပိုင်နယ်အတွင်းမှီတင်းနေထိုင်တဲ့ဒါမှမဟုတ်ဖြတ်တန်းသွားလာတဲ့သရဝါတို့ရဲ့အပြုတ်မှုအပြင်းတော်၎င်းအချိန်အခါကိုပိုင်ချသတ်မှတ်ပြီးတော့၎င်းတစုံတရာပြစ်မှားကျူးလွန်မှုသာရှိရင်သက်စားခွင့်ရှိပါလေဒါပေမဲ့အချို့ဘလူးတို့ကတော့အပိုင်စားမရကြတာကြောင့်တင်းတယ်လို့ရှာဖွေစားတော့ရပါလေတချို့ကတော့တမှုထူးခြားပြီးနတ်တုတ်တာဒါမှမဟုတ်လူတွေကပူဇော်ပတ်သားတဲ့အစားအစာစားခွင့်ရပါလေတကောအမှုပေါ်ကြီးမားတဲ့ဘလူးတွေရှိတဲ့ကဲ့သို့အစွမ်းနဲ့ပါတဲ့ဘလူးတွေလည်းရှိပါလေတချို့ဘလူးတွေဟာလက်နက်အမျိုးမျိုးကိုကန်ဆောင်ကြပေမဲ့တချို့ဘလူးတွေကလက်နက်မရှိပါဘူးနတ်ဘလူးတို့ဟာမိမိကိုလူတို့မမြင်အောင်ကွယ်ဖြောင်းနိုင်ကြပြီးမြင်အောင်လဲပြနိုင်တဲ့အစွမ်းများပိုင်ဆိုင်ပါတယ်သရဝါမျိုးမျိုးရုပ်ဆင်းတဲ့အမျိုးမျိုးဖြစ်လာအောင်ဖန်ဆင်းပြောင်းလဲနိုင်ပါလေမြမရာဇဝင်လာဘလူးတွေကိုပြောချင်ပါလေမဟာရာဇဝင်ကြီးပထမတွဲမှာရာခင်းဆောင်တဲ့အခိုင်းအစည်အမျိုးသမီးတို့နဲ့ဘုံမဆိုးဘလူးပေါင်းသင်ပြီးသားတယောက်မွေးတယ်ဆိုပါလေဒီသားဟာပုဂံမင်းဆက်မ26ဆက်မြောက်မြင်းကျွေးမင်းဟုလည်းဖော်ပြထားပါတယ်ပုဂံခင်းနဲ့ပတ်သက်တဲ့ဒဏ္ဍာရီလာဇလန်တစ်ခုကတော့ပန်းတော်ဆက်ဗက်တာနဲ့ပုပ္ပာအရက်ကဘလူးမမေဝနာပေါင်းဆက်ပြီးရွှေဖြင်းကြီးရွှေဖြင်းငယ်ဆိုတဲ့သားတော်နှစ်ဦးဖွားမြင်ခဲ့ပါတယ်သူတို့နှစ်ဦးကိုအခုခေတ်နှစ်ကိုးကွယ်တဲ့အယူရှိတဲ့လူမှုအတိုင်းဝန်ရှားမှာတောင်ပြုံးမင်းနှစ်ပါးအဖြစ်သိရှိကြပါတယ်ထင်ရှားလူသိများတဲ့ဒဏ္ဍာရီဆန်တဲ့ဇလန်ပုံမြင်တစ်ခုကိုမဟာရာဇဝင်တော်ကြီးပထမတွဲမှာဖော်ပြပါတယ်ပကံပြည့်ရှင်အောင်ရထားမင်းစောဟာလယ်တွင်ကိုခင်ကပြန်လာပြီးပကံမျိုးတရပါတကားကိုရောက်တဲ့အခါမိုးဆိုးတယောက်ဟာအောင်သာမြင့်ချေအရမစကုပါလာဆိုတဲ့ကြောရန်ကြီးဟာလူတို့ကိုရံပြုတ်နေတာကြောင့်ရှောက်ထားပါတယ်အဲ့ဒီခါမှာမင်းကြီးဟာမြို့တော်ကိုမဝင်သေးပဲငါကိုယ်တိုင်စင်နဲ့တိုက်မယ်ဆိုပြီးစင်တော်တန်မြင်စွာကိုစီးပြီးတော့အစစ်တီဘွားတွေနဲ့လိုက်ပါတယ်ကြောရန်ဟာစင်ထက်မှာစီးနေတဲ့မင်းကြီးကိုခတ်တာကြောင့်မင်းကြီးနဲ့ရွာဆန်နဲ့ဆွတ်ပါတယ်ဒီကျွဲရန်ဟာကျွဲအစ်စ်မဟုတ်ပါဘူးရန်သူဖြစ်မှုတဲ့လိန်ပင်ဆောင်တစ်ခါကျွဲရောင်ဆောင်ပြီးခတ်ချင်းဖြစ်ပါလေဆိုပါလေအထူးသဖြင့်ဘရင်မင်းမြတ်ရဲ့နှရွာဆန်ခန်းကြီးနဲ့နာကြခန်းကြီးမှာဘလူးရည်တယ်လို့လဲဆိုပါလေဘလူးကိုထင်ပြတယ်လို့လဲဆိုပါလေဒါကိုနမိတ်လို့ယူဆပါလေမွန်ရာဇွန်ကျမ်းနေတဲ့ဓမ္မစီဒီမင်းရဲ့ကြောက်စာတွေမှာဘလူးကျွဲရန်တမိုင်းမွန်ခမာနီကရစ်တိုစစ်များအပြီးနယ်မြေသိမ်းပိုက်ခြင်းများအကြောင်းရေဘလူးများတောနဲ့ခြေသို့ရောက်လာပြီးနောက်ပိုင်းနေမြေပြောင်းရွှေ့သွားပုံအကြောင်းနဲ့ရေးသားထားပါတယ်ဘလူးကျွန်းဟာတထုံဒေသကိုအုပ်စိုးခဲ့တဲ့ဘလူးတွေသူတို့ကတော့နီဂရီတိုလို့ဆိုတဲ့မျိုးနွယ်စုတွေကစတင်နေထိုင်ခဲ့ကြောင်းတိကျတဲ့သမိုင်းအထောက်ထားအရသိရပါတယ်နောက်ပိုင်းဘလူးတွေဟာအကျွတ်တရားရပြီးဗုဒ္ဓဘာသာယုံကြည်သက်ဝင်ခြင်းဘာသာရေးဆိုင်ရာသာသနိကအဆောက်အုံတွေကိုစောင့်ရှောက်ခြင်းများရှိတာကြောင့်ဖျားစစ်ဒီတိမ်ကြောင်းတစ်စောင်းရေကန်တွေမှာဘလူးရုပ်ထုတွေထုလုပ်ထားတယ်လို့မွန်ရာဇဝင်တွေကလည်းသိရပါတယ်ဘီလီမျိုးနဲ့ဇုတ်တော်ရထီဆောင်ပြားဟာဘလူးများတည်တယ်လို့လည်းခုထိအဆိုရှိကြပါတယ်ဗျာဟုတ်ကဲ့ဒါကတော့လေးလာမိသမျှဘလူးနဲ့ပတ်သက်ပြီးဖော်ပြလိုက်တာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ